The reason why we are giving out this scholarship, that the next generation of Burmese managers are very, very well prepared and internationally educated. Human resource ဌာနမှာအလုပ်လုပ်ကိုင်သူတွေ HR ကိုစိတ်ဝင်စားသူတွေ HR ကိုနားလည်တက်ကြွလို့သူတွေအနေနဲ့မြန်မာ HR Summit 2016ကိုလက်မလွတ်တင်ပါဘူးကုမ္ပဏီတစ်ခုစီးပွားရေးတစ်ခုအောင်မြင်မှုအတွက်မရှိမဖြစ်လိုအပ်တာက HR ဖြစ်တယ်လို့ Top Eye Management Solution ရဲ့ Managing Director ကဆိုပြီးမြန်မာနိုင်ငံမှာနောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ခေါင်းစဉ်တွေနဲ့ Summit တွေလုပ်သွားဖို့ရှိတယ်လို့လည်းဆိုပါတယ်Every department is important. However, HR is company တို့မှာရုံးပိုင်းဆိုင်ရာတွေဌာနပိုင်းဆိုင်ရာတွေတည်တည်ရှိပြီးအလုံးအရေးပါတယ်ဆိုပေမဲ့လူစွာအရင်းနဲ့ဌာနကတော့အလုံးအရေးကြီးတဲ့ဌာနတစ်ခုဖြစ်ပါတယ်။ company တို့စီးပွားရေးတစ်ခုအောင်မြင်ဖို့ဆိုတာလူတွေရဲ့ကြိုးစားမှုကြောင့်ဖြစ်ပြီး HR ဌာနနဲ့လူတွေကိုတိကျမထိန်းချုပ်မှုဆိုရင်အောင်မြင်မှုဆိုတာကိုဦးတည်သွားနိုင်မှာမဟုတ်ပါဘူး။ဒီမှာနိုင်ငံမှာတော့ HR ဆိုတဲ့အခန့်ကဏ္ဍဟာတခြားနိုင်ငံတွေနဲ့ရှင်ရင်တော်တော်လေးနောက်ကျနေသေးတယ်လို့ဆိုလာသူကမတ်ရွှေကြီးဝင်းလေပါသူဟာမြမ HR Summit 2016ကဗဟုသုတမျှဝေတဲ့ပုံစံဖြစ်လာကြောင်းစိတ်ဝင်စားသူတွေကိုတက်ရောက်လည်လာဖို့ဖိတ်ခေါ်ခဲ့ပါတယ်ကိုကလုပ်ငန်းဝင်တွေကလူပဲဖြစ်ဖြစ်ကိုပိုင်စီးပွားရေးလုပ်ရှင်တာပဲဖြစ်ဖြစ်ဒီပွဲမှာလာပြောကြမဲ့လူတွေကသူတို့တည်ယူလည်လာခဲ့သမျှသူတို့လှုပ်ခဲ့သမျှအတွေ့အကြုံတွေကနေပြီးတော့လမ်းလှုပ်ခဲ့ရတာတွေအမားတွေလည်းရှိမယ်ဒီအမားတွေကနေလမ်းလှုပ်ခဲ့ရတာတွေသူတို့တိုးတက်ခဲ့ရတာတွေအကုန်လုံးကိုကိုမသိသေးတာတွေရောဒီပြည်သားလည်းပါနေပါမယ် knowledge sharing ဖြစ်တဲ့အတွက်ကြောင့်လူပေါင်းစုံလူမျိုးပေါင်းစုံဒီ HR ကိုစိတ်ဝင်စားတယ်မြန်မာနိုင်ငံရဲ့တိုးတက်ရတိုးတက်ကြအောင်စိတ်ဝင်စားတယ်မြန်မာလူမျိုးရဲ့တိုးတက်ရတိုးတက်ကြအောင်စိတ်ဝင်စားတယ်ဒီတိုင်းတက်တင်ပါတယ်မြန်မာ HR Summit 2016မှာဟောပြောပို့ချပေးမဲ့သူတွေကတော့ထိုင်းစင်ကာပူဗီယက်နမ် UK အစရှိတဲ့နိုင်ငံတကာကထိတ်တန် HR နဲ့ပတ်သက်ပြီးကျွမ်းကျင်သူတွေစီးပွားရေးထူးချွန်သူတွေပဲဖြစ်ပါတယ်မြန်မာ HR Summit 2016ကိုဇန်နဝါရီလ22ရက်နေ့မှာ Novotel Hotel မှာပဲကျင်းပသွားမှာပါပွဲကိုတက်ရောက်လေ့လာကျင်းသူတွေအနေနဲ့ online ကဖြစ်စီ Learning Center မှာပဲဖြစ်စီရှောက်ထားနိုင်ပါတယ်ဝင်ကြီးလက်မှတ်နှုန်းကတော့ American Dollar 50ကျပ်တင်မှာဖြစ်ပါတယ်မြန်မာ HR Summit 2016မှာစီးပွားရေးကိုအထူးစိတ်ဝင်စားအရေးချင်းရှိတဲ့လူငယ်တယောက်ကိုစင်ကာပူနိုင်ငံမှာတင်ညာတင်ညာဝင်3နှစ်တာပေးရသွားမယ်အစီအစဉ်တစ်ခုကလည်းစောင့်ကြိုနေပါသေးတယ်